ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ Adobe After Effects မှာကျွန်တော်တို့ဒီ animation basic နဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာပေးရမှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေရတယ်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်တော့တခြားသင်ခန်းရှင်အတွက် like and share လေးဖြင့်အားပေးနေပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်တို့ Adobe After Effects ကိုဝင်လိုက်ပါမယ်နော် Adobe After Effects ကိုဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ကဒီ home screen ကိုတွေ့ရမှာဖြစ်ပါတယ် Adobe After Effects ကိုနှစ်ချက်နှိပ်ဖွင့်လိုက်တာနဲ့ဒီလိုမျိုး home screen လေးတက်လာမှာပေါ့နော်အဲ့ခါကျရင်ကျွန်တော်တို့က new project ယူမယ်ပေါ့နော် new project ယူမှာမလို့ဒီ new project ဆိုတဲ့ခလုံးလေးကိုတစ်ချက်နှိပ်ပါမယ်ဒါဆိုရင်တော့ new project လေးတစ်ခုရတော့ဖြစ်ပါတယ်ဒါကြတော့ဒါ Adobe After Effects မှာတော့တဲ့ပုံစံမျိုးဖြစ်ပါတယ်เนาะကဲဒါဆိုရင်တော့ new composition တစ်ခုထည့်ယူပါမယ် Adobe After Effects မှာအလုပ်လုပ်မယ်ဆိုရင် new composition တစ်ခုယူပေးပြီးမှအလုပ်လုပ်လို့ရပါတယ် new composition ရွေးတဲ့နေရာတွေကအများကြီးရှိပါတယ် new composition ကျွန်တော်တို့တွေယူမယ်ဆိုရင် new composition ယူလို့ရတဲ့နေရာဒီဘက်မှာလေးယူလို့ရတယ်ဒီနေရာမှာလေးယူလို့ရတယ် composition new composition ယူလို့ရတယ် control N နှိပ်လို့ရတယ် right click ထောက်ပြီးတော့ new composition ယူလို့ရတယ်ကဲ right click ထောက်ပြီးတော့ new composition ယူလိုက်ပြီးတော့ကျွန်တော်ကဒီနေရာမှာ animation AE animation လို့ပဲနာမည်ပေးမှာပေါ့နော် AE animation ပေါ့နော် AE animation လို့ပဲနာမည်ပေးမယ်ပြီးရင်ကျွန်တော်အခုကျွန်တော် setting ချိန်ထားတဲ့ setting အတိုင်းကို okay ပေးလိုက်ပါမယ်ဒါဆိုရင်တော့ composition အသစ်တစ်ခုရတော့ဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ composition အသစ်ထစ်မှာကျွန်တော်ကနေပြီးတော့ဒီစာရေးမှာပေါ့နော်စာရေးမှာမို့လို့ကျွန်တော်ဒီ horizontal type 2ကိုယူလိုက်တယ်ယူလိုက်ပြီးမှကလစ်ဆက်ချလိုက်တယ်ကလစ်ဆက်ချပြီးတဲ့နောက်ပိုင်းမှာ effect and preset ကိုတော့မယ်နော် effect and preset ကိုရောက်တဲ့အခါမှာ slider control ဆိုတဲ့ effect လေးကိုရိုက်ထည့်ရမှာဖြစ်ပါတယ်expression control ဆေးက slider control ကိုကျွန်တော်တို့ဒီ text empty text layer ထဲကိုရှာလိုက်ပါမယ်နော် empty text layer ထဲမှာကျွန်တော်တို့ကနေပြီးတော့ဘာမှစာရိုက်ထားတာမရှိဘူးအဲ့ဒါကြောင့်မလို့ဒီနေရာမှာ layer name ကို source name ကို empty text layer လို့ခေါ်ပါတယ်အဲ့ empty text layer ထဲကို slider control ကိုဆွဲထည့်လိုက်ပါတယ်ဆွဲထည့်လိုက်တဲ့နောက်ပိုင်းမှာကျွန်တော်တို့က effect control ထဲကိုလာပါတယ် effect control ထဲကိုလာရင်ဒီမှာလေး setting ချိန်လို့ရတယ်လို့ဒီနေရာမှာ right arrow မြားလေးကိုနှိပ်ပါမယ်ပြီးရင် effect ကိုနှိပ်ပါမယ် slider control ကိုထည့်နှိပ်ပါမယ် text ကိုထည့်နှိပ်ပါတယ် source text ဆိုတဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ဒီ source text ကို order ရဲ့ click တစ်ချက်နှိပ်ပါမယ် order ရဲ့ click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်ကဒီ source text ကိုကျွန်တော်တို့ဒီဘက်မှာရှာမယ်ပေါ့နော်ရှာပြီးတော့ကျွန်တော်ကဒီ pick width ဆိုတဲ့ဟာလေးကို slider ထဲမှာလာထည့်ပါမယ်နော် slider ထဲမှာလာထည့်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကdot value dot ဆိုပြီးတော့စာရိုက်ထည့်ပေးရမှာဖြစ်ပါတယ် dot value value dot နော် dot value dot ပြီးရင်ကျွန်တော်တို့ fix fix to fix fixed fixed to fixedပြီးရင် when လို့ရိုက်ထည့်လိုက်ပါမယ်ဒါဘာကြောင့်ကျွန်တော်ရရလဲဆိုတော့အကြောင်းရင်းတွေကိုရှင်းဆက်ပြီးတော့နားလည်တော့ပါလိမ့်မယ်ရှင်းဆက်ပြီးတော့ရှင်းပြပေးတော့မှာဖြစ်ပါတယ်เนาะ to fix dot when ဆိုတဲ့ဟာလေးကိုရိုက်ထည့်လိုက်တယ်ပြီးရင်တော့လွတ်ဒီနေရာလုံးမှာ click ချက်ရှာတယ်ဒီနေရာမှာရှာနေရဒီနေရာမှာရှာနေရဒီနေရာတွေမှာလိုက်ရှာနေရကျွန်တော်ကတော့ဒီနေရာမှာပဲ click ချက်ရှာလိုက်တယ်ဒါဆိုရင်ဒီလိုပုံစံမျိုးမြင်ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီလိုမျိုးအနေထားရတော့ဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာဘာမှ number လေးတွေမရှိသေးဘူးเนาะကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီနေရာကနေပြီးတော့ slider ဆိုတဲ့နေရာမှာ keeping တစ်လုံးဖွင့်ပါမယ်အဲ့ကနေပြီးတော့ကျွန်တော်ကကိုကဘယ်နှစ် second animation လုပ်မလဲ10 second ဆိုရင်10 second ပေါ့နော်ဒီ10 second ကိုတော့မယ်ဆိုရင်တော့0100ဒါဆိုရင်ကျွန်တော်ကဒါ1 second ဖြစ်တယ်เนาะ10 second ဆိုရင်တော့ကျွန်တော်ဒီနေရာမှာတစ်ခါတည်း10လို့ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ရဲ့ဒီ time indicator ကိုရောက်ရှင်တဲ့နေရာတွေကိုရိုက်ထည့်ရတဲ့နေရာလေးပဲဖြစ်ပါတယ် enter ခေါက်လိုက်ပါဒါဆိုရင်တော့10 second ဆိုတဲ့နေရာကိုရောက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့12 second အတိအကျတော့မယ်6 second အတိအကျတော့မယ်ဆိုရင်ဒီနေရာမှာရိုက်ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်17 second ကိုတော့မယ်ဆိုရင်11လို့ရိုက်ထည့်ပြီးတော့ enter ခေါက်လိုက်ပါဒါဆိုရင်17 second နေရာရောက်တော့မှာဖြစ်ပါတယ်အဲ့ခါမှာကျွန်တော်က slider control ကို100လောက်ထားမယ်ဆိုပါတော့ enter ခေါက်လိုက်ပါနော်slider control ကို100ထားလိုက်တယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာဆိုရင်လောလောဆယ်ဒီစာသားလေးတွေကဘာမှပေါ်လွင်
ပေါ်လွင်မှုမရှိသေးဘူးပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီလိုမျိုးနေထားနေမှာစာသားလေးတွေပေါ်အောင်ဘယ်လိုမျိုးလုပ်လို့ရလဲပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီလိုမျိုးအနေထားလေးပေါ့နော်ဒီမှာဆိုရင်ဘာမှနံပါတ်တွေပေါ်လွင်ခြင်းမရှိဘူးအဲ့မျိုးနံပါတ်တွေမပေါ်လာဘူးဆိုရင်ကျွန်တော်တို့ကဒီအရှိကစာသားလေးကိုဖျောက်လိုက်လို့ရပါတယ်เนาะဒီအရှိကစာသားလေးကိုကျွန်တော်တို့လည်းdelete လုပ်လိုက်ပါเนาะနောက်တစ်ခုကဒီနေရာမှာအဝါကဲတွေပြရင်လည်းကျွန်တော်တို့လည်းဒီနေရာမှာ append slider control slider ပြီးရင်ဒီနေရာမှာဆိုရင် dot value dot to fixed when ပေါ့เนาะကဲဒီလိုမျိုးအနေထားလေးရပြီဆိုရင်ကျွန်တော်တို့ဒီလွတ်တဲ့နေရာမှာတစ်ချက်ချလိုက်ပါဒါဆိုရင်သူက automatic ပေါ်လာမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ်တစ်ခုကဒီsize ကိုဘောနော် font size ကိုပြောင်းချင်တယ်ဆိုရင်ကဲဒါဆိုရင်တော့ဒီနေရာမှာစာရွက်ဒီ font size ကိုပြောင်းမယ်ပေါ့နော် font size ကိုပြောင်းမယ်ဆိုရင် font ကို selection ပေးပြီးတော့ကျွန်တော်တို့ကဒီ character ထဲကိုဝင်မယ် character ထဲမှာဒီ100အစားကျွန်တော်တို့350လောက်ထားမယ်ပေါ့နော်ကဲဒါဆိုရင်တော့ဒီအနေထားလေးရတော့ဒီအနေထားလေးရတော့ဆိုတော့ကျွန်တော်တို့ကဒီစာကိုအလေးစင်တာရွှေ့ဒါဆိုရင်ဒီစာအလေးစင်တာကြားမလားမကြားဘူးလားဆိုတော့ကျွန်တော်တို့ဘယ်လိုသိရမလဲပေါ့နော်အဲ့လိုဆိုရင်တော့ဒီစာကိုအလေးစင်တာကိုရောက်စေချင်တယ်ဆိုရင်ကျွန်တော်လောက်တဲ့နည်းလမ်းတွေကအများကြီးရှိတယ်ပေါ့နော်ဒီနေရာမှာ title and save action ကိုရွေးပြီးတော့လည်းကျွန်တော်အသုံးပြုလို့ရတယ်ဒီလိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့တွေဒီ title and action ကိုပိတ်လိုက်မှာပိတ်ပြီးတော့window ထဲက align ကိုဖွင့်မယ်align ကိုဖွင့်ပြီးတော့ align horizontally align vertically ကိုနှိပ်လိုက်လို့ရှိရင်အလေးစင်တာကိုကြာတော့ပေါ့နော်ကဲဒါဆိုရင်သူကိုဒီကောင်လေးကိုတစ်ချက်နှိပ်မယ် title action save ကိုနှိပ်လိုက်မယ်ဒါဆိုရင် center ရောက်သွားပြီနော်ကဲဒါဆိုရင်အခုလိုမျိုးအနေထားလေးကိုရောက်သွားပြီကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ play ကြည့်မယ်ပေါ့နော် play ကြည့်တဲ့အခါမှာကျွန်တော်တို့ဒီနေရာမှာ18 2ဆိုတာပေါ်နေအဲ့ဒါကြတော့ဒီအနောက်မှာအပေါ်ပေါ့နော် 0.0 ဆိုတာကြတော့ win ကိုပြောတာဖြစ်ပါတယ် 0.0 ပေါ့နော် 0.4 ဆိုတာအပေါ်ပေါ့ပြောမယ်ဆိုရင်ဒီဘက်ကနံပါတ်ကိုဒါသမခင်ပြီးတော့နောက်ထပ်အပေါ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဒီ1လောက်ထားတာ1ထည့်ထားတာမဟုတ်လို့အကယ်၍ဒီ1ဆိုတဲ့နေရာမှာကျွန်တော်က0လို့သာထည့်ခဲ့မယ်ဆိုရင်ကျွန်တော်ဒီနံပါတ်တစ်ခုပဲကျန်ခဲ့မယ် dot မပါတော့ဘူးပေါ့နော် dot.1 dot.2 dot.3 dot.0 dot.4 dot.5 မပါတော့ဘူးပေါ့နော်အဲ့လိုဆိုရင်ဒါကြတော့လေကျွန်တော်တို့ဒီအဆင်ပြေတာပေါ့နော်နောက်တစ်ခုကဒီနေရာမှာထပ်နှိပ်တယ် plus နဲ့ခံပြီးတော့ကျွန်တော်ကနေပြီးတော့ဒီလိုမျိုးသင်္ကေတလေးကိုရိုက်ထည့်လိုက်မယ်ဆိုရင်ဥပမာဒေါ်လာဆိုင်းရိုက်ထည့်တယ်ဆိုပါစို့နော်ဒေါ်လာဆိုင်းရိုက်ထည့်မယ်ဆိုရင်ဒေါ်လာဆိုင်းဒီပုံစံမျိုးကဒီအနောက်မှာဒေါ်လာဆိုင်းဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်နော်ပလက်ကြည့်လိုက်လို့ရှိရင်ဒါဒေါ်လာဆိုင်းပေါ့ဥပမာ15ဒေါ်လာ18ဒေါ်လာ20ဒေါ်လာဘလောက်ဆိုရင်ဒေါ်လာဆိုင်းလေးတွေကိုကျွန်တော် animate လုပ်ချင်တဲ့အခါမှာဒီလိုပုံစံမျိုးကိုအသုံးပြုပါတယ်ကြည့်ရဆိုရင်နောက်ထပ်တစ်ခုကဒေါ်လာဆိုင်းအစားကျွန်တော်တို့ကတစ်ခုကိုထပ်ပြီးတော့အသုံးပြုရှင်တယ်ဥပမာဆိုပါတော့ percent ကိုရေးမယ်ဆိုတော့ပေါ့နော် percent ကိုထည့်ပေးလိုက်လို့ရပါတယ်ဒါဆိုရင်တော့ percent ကိုကျွန်တော်ကနေတော့ဒီမှာထည့်ပေးထားတာပေါ့နော်ကြည့်ရဆိုရင်တော့အခုလိုမျိုးအနေထားလေးတွေရရှိလာပြီဆိုရင်ကျွန်တော်တို့ကဒီ color ကိုမကြိုက်ဘူးကျွန်တော်ကဒီအပြာရောင်ဖြစ်ဖြစ်အစိမ်းရောင်ဖြစ်ဖြစ်တစ်ခုထည့်မယ်ဆိုရင်ကျွန်တော်တို့ solid တစ်ခုယူပေးရမှာပေါ့နော် layer နေပြီးတော့ new ကနေ solid layer တစ်ခုယူမယ်အဲ့မှာ solid layer ကိုကျွန်တော်ကအစိမ်းရောင်လေးထားမယ်ပေါ့နော်အစိမ်းရောင်အရင်နေထားမယ် okay နေမယ် okay ပေးမယ်ပေါ့နော်ကြည့်တာဆိုရင်တော့အစိမ်းရောင် solid color ကစာသားရဲ့အပေါ်မှာရောက်တော့တာမလို့သူကဘာဖြစ်တော့လဲဆိုတော့သူကဒီအပေါ်ကိုရောက်တော့တာပေါ့နော်အပေါ်ရောက်တော့တဲ့အခါကျတော့ဖုံးသွားတဲ့အခါကျတော့ကျွန်တော်အောက်ကိုရွှေ့ဖို့အတွက်ကိုသူ့ကိုအောက်ကိုဆွဲချလိုက်ပါနော်ဒါဆိုရင်အောက်မှာအဲ့အစိမ်းရောင်ကလာဒီဗီဒီယိုရဲ့အောက်ဆုံးမှာသူကရောက်ရှိနေမှာဖြစ်ပါတယ်ကဲဒါဆိုရင် text color တွေကိုပြောင်းချင်တယ်ဆိုရင်ကျွန်တော်တို့က character ထဲမှာလာပြောင်းလို့ရပါတယ် text color ကိုအဖြူပြောင်းမယ်ပေါ့နော်ကဲဒါဆိုရင်တော့ text color ကအဖြူရောင်ဒီနေရာမှာဆိုရင်ဘယ်လောက်ပဲပြောင်းပေါ့နော်သူကဘာကြောင့်လဲဆိုတော့ကျွန်တော်ကနေပြီးတော့ဒီ deep screen solid ကိုယူထားတဲ့အတွက် solid layer ကိုယူထားတဲ့အတွက်ကျွန်တော်က text layer ကိုရွေးထားမှတာလျင်ဒီနေရာမှာအဖြူရောင်ဆိုရင်အဖြူရောင်text color ကိုပြောင်းလို့ရရှိလာမှာဖြစ်ပါတယ်နောက်ထပ်တစ်ခုက stroke color နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ stroke ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ် stroke ကိုအနက်ရောင်ထားမယ်ပေါ့နော်အနက်ရောင်ထားပြီးတော့ဒီနေရာမှာဒီ fade over stroke ကိုရွေးမယ်ဒီ 2% အစားကျွန်တော်တို့က 10% ကိုရိုက်ထည့်မယ် enter ခေါက်မယ်ပေါ့နော်
ကဲရတာ10 pc ကိုရွေးထားလို့လေသူကမပေါ်သေးဘူးဆိုရင်တော့ကျွန်တော်က50 pc လောက်ကိုထားပေးလိုက်เนาะဒါဆိုရင်တော့အခုဆိုရင်တော့ဒီ stroke ကအနည်းရောင်လေးက50% ဖြစ်သွားပါเนาะကဲ play ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒါ 1% 2% ပါเนาะ percent လေးတွေကိုကျွန်တော်တို့က animation လုပ်တဲ့အခါမှာဒီလိုပုံစံမျိုးနဲ့အသုံးပြုပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့မိမိအသုံးပြုထားတဲ့project တစ်ခုကိုဒီနေရာမှာ entitled project ဆိုပြီးတော့ကျွန်တော်မသိမ်းရသေးတဲ့ project ပေါ့နော်အဲ့ဒီမသိမ်းရသေးတဲ့ project ကိုကျွန်တော်တို့ကသိမ်းမယ် save လုပ်မယ်ဆိုရင်ဘယ်လိုမျိုးလုပ်လို့ရလဲပေါ့ file ကနေပြီးတော့ save as လုပ်မယ်ပြီးရင်တော့ save as ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပေါ့နော်စာသားလေးကိုနှိပ်လိုက်ပြီးရင်တော့မိမိသိမ်းထားခြင်းတဲ့နေရာကိုသိမ်းထားခြင်းတဲ့နေရာမှာသိမ်းလို့ရမှာပေါ့နော်ဒီနေရာမှာဆိုရင်animation ပေါ့နော် animation animation lesson လို့ပဲနာမည်ပေးရမှာပေါ့နော် animation lesson ပြီးရင် save လုပ်မှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့အခုဒီအနေထားလေးရလာပြီကျွန်တော်တို့နောက်ထပ် animation ဘာတွေလုပ်လို့ရလဲဒီအထက်မှာကျွန်တော်တို့ color လေးတွေကစားလို့ရတယ်အဲ့ခါကျတော့ text ကိုလာမယ် animate ကိုလာမယ် RGB pick color RGB ကိုရွေးလိုက်မယ် RGB ကိုရွေးပြီးလိုက်တဲ့နောက်ပိုင်းမှာကျွန်တော်တို့ဒီနေရာမှာ color ကိုkeyframe တစ်ခုဖွင့်မယ်ပြီးရင်ကျွန်တော်ကဒီ slider ဆိုတဲ့နေရာမှာဒီ slider နေရာမှာ next keyframe ကိုတော့မယ်ပေါ့နော်ဒါကြတော့ next keyframe ပေါ့နော် next keyframe ကိုတော့မယ် keyframe ပြီးရင်တော့ကျွန်တော် color လေးတစ်ခုကိုရွေးမယ်ကျွန်တော်ပြောင်းလဲခြင်းတဲ့ color အနီရောင်ကနေပြီးတော့ဘာ color ပြောင်းလဲခြင်းတာလဲပေါ့နော်အပြရောင်လားအစိမ်းရောင်လားသို့မဟုတ်ဒီလိမ္မော်ရောင်လားပေါ့နော် okay နေမယ် okay ပေးလိုက်လို့ရှိရင်ကျွန်တော်ကနေပြီးတော့ဒီ play ကြည့်လိုက်တဲ့အခါမှာဒီအနီရောင်ကနေပြီးတော့တဖြည်းဖြည်းချင်းကိုအဝါရောင်အနီရောင်ကနေပြီးတော့လိမ္မော်ရောင်စလုံးကာလာကိုသူကအလိုလို automatic keyframe နေနဲ့ပြောင်းလဲသွားမှာဖြစ်ပါတယ်ကဲ 100% ရက်လို့ရှိရင်တော့သူကပြန်ပြီးတော့ရက်တော့တာပေါ့နော်ကျွန်တော်တို့က 100% ဒီ7 second အထိကိုဒီ animation လုပ်ထားတာမလို့ပေါ့နော်ကဲဒါဆိုရင်ဒီ7 second ပဲလုပ်လို့ရတာလားတချို့လူတွေကမေခွန်းထုတ်စရာရှိတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်15 second ထိလုပ်မယ် second 20 ထိလုပ်မယ် second 30 ထိလုပ်မယ်ဆိုရင်လည်းလုပ်လို့ရတယ်ဒါပေမဲ့ second တွေကိုကျွန်တော်share လိုက်တာနဲ့တပြိုင်နက်ဥပမာ15 second 16 second 20 second share လိုက်တာနဲ့တပြိုင်နက်ဒီအလုပ်လုပ်တာနှေးတော့မှာပေါ့နော်ကဲဒါဆိုရင်သူက slow motion လိုမျိုးဖြစ်သွားသူကမြန်အောင်လုပ်မယ်ဆိုရင်မြန်စေရှင်တယ်ဆိုပေါ့နော်တအားကြီးမြန်စေရှင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီကောင်လေးကိုမြန်ပေးလိုက်လို့ရတယ်တိုးပေးလိုက်လို့ရတယ်ပေါ့နော်ဒါကြတော့အရင်မြန်အောင်လုပ်လိုက်တာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့နောက်ထပ်တစ်ခုကဒီ color ဘိုင်းနဲ့လေးပတ်သက်ပြီးတော့ပြောပြထားပြီပေါ့နော်ကဲနောက်ထပ်ဒီသင်ခန်းစာအထက်မှာကျွန်တော်တို့ကဒီ percent ကိုအနောက်မှာပဲထည့်လို့ရလားအရှေ့မှာကိုထည့်လို့မရဘူးလားဆိုတော့ရပါတယ်အရှေ့မှာလေးထည့်လို့ရပါတယ်ကဲဒါဆိုရင်တော့ဒီ effect ရဲ့အရှေ့မှာကျွန်တော်တို့နေပြီးတော့ဒီထည့်ကြည့်အောင်ပေါ့နော်ထည့်ကြည့်မယ်ပြီးရင်အဲ့နေရာမှာကျွန်တော်က percent number percent ထည့်မှာပေါ့နော်အဲ့လိုဆိုရင် percent ရိုက်မယ်ပြီးရင်ဒီလိုမျိုးရိုက်မယ်ပြီးရင် plus ကိုရိုက်ရမယ်ပေါ့နော် plus ဆိုတာပေါင်းထည့်တာပေါ့နော်ကဲဒီလိုမျိုးဖြစ်သွားတယ်အဓိကတော့ကျွန်တော်ရိုက်ထည့်ရမှာဒီနေရာလေးမှာဒီလိုမျိုးအဆက်ကလေး20ဟာ semi open inverted comma close inverted comma ပေါ့နော်ဒါမျိုးလေးတွေကျွန်တော်အသုံးပြုတယ် open inverted comma ပြီးရင်တော့ဒီ slash sorry အခုနရာခိုင်နှုန်းပြီးရင်တော့ close inverted comma plus နဲ့ပေါင်းလိုက်ပါနော်ဒီလောက်ပဲရိုက်ထည့်ရမယ်အရှင်းမှာပေါ့နော်ကဲဒါဆိုရင်ဒီဘက်မှာလေး plus နဲ့ပေါင်းပြီးတော့ရရတာကျွန်တော်တို့ကထပ်ပေါင်းတာမလို့ပေါ့နော်ကဲဒါဆိုရင်ဒီသင်္ကေတပဲသုံးလို့ရတာလားကျွန်တော်တို့ကိုတခြားသင်္ကေတကိုသုံးလို့မရဘူးလားဆိုတော့သုံးလို့ရပါတယ်ကျွန်တော်အနေနဲ့ဒီနေရာမှာ n ဆိုတဲ့သင်္ကေတသုံးမယ် n 96% ဒီလိုမျိုးပေါ့နော်ပြီးရင်ဒီအနောက်မှာလေးဒီတိုင်းပါပဲကျွန်တော်တို့96% n ဆိုတဲ့ဟာလေးပေါ့နော်ဒီလိုမျိုးတွေအသုံးပြုမှာပေါ့နော်ကဲဒါဆိုရင်တော့အခုလိုမျိုးအနေထားလေးတွေကိုကျွန်တော်တို့ရရှိလာပြီလားဒီအနေထားလေးတွေရလာပြီဆိုရင်တော့ကျွန်တော်တို့ကနောက်ထပ်အပါတွေဆက်လုပ်လို့ရတယ်မလို့ရှင်ဘူးပေါ့နော်ဥပမာဆိုပါစို့ဒီဘက်ကဒီ n ဆိုတဲ့ဟာလေးရယ်ဒီဘက်က n ဆိုတဲ့ဟာလေးရယ်အဲ့ဒါကိုမလို့ရှင်ဘူးဆိုရင်ကျွန်တော်ဖြုတ်ဖို့ဒီကနေပြီးတော့delete လုပ်ပလိုက်ပါနော်ကဲဒါဆိုရင်တော့မရှိတော့ဘူးပေါ့နော်ကဲအနောက်ကဟာလေးကျွန်တော်ဖြတ်ချင်တယ်ဆိုရင်တော့ဖြတ်လို့ရတယ်ဒီလိုမျိုး slash မှ delete လုပ်လိုက်ပါနော်ကဲဒါဆိုရင်တော့ number တစ်ခုပဲကျန်ခဲ့မှာပေါ့နော်ပြီးရင်ကျွန်တော်တို့ကအဲ့ဒါကို play ကြည့်မယ်ပေါ့နော်ဟောဒါကြတော့ animation လုပ်တဲ့အခါမှာအရင်မြန်တော့တာပေါ့နော်ကဲတူကိုကျွန်တော်ကနေပြီးတော့ဒီနေရာလေးမှာ
ဒီကောင်လေးကိုနှေးအောင်လုပ်မယ်ဆိုရင်ကျွန်တော်စကြိုင်ထားလို့တဲ့နေရာမှာထားလို့ရတယ်ပြီးရင်တော့သူ့ကို control x နဲ့နေပြီးတော့ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်တို့ဒီနေရာမှာ select second ပေါ့နော် select second မှာထားမယ် control v နဲ့ရှာလိုက်မယ်ဒါဆိုရင်ဒီနေရာမှာ animation လေးတွေကျွန်တော်တို့ကနေပြီးတော့လုပ်ပေးပြီးတော့ဖြစ်ပါတယ်ကဲနောက်ထပ်ကောကျွန်တော်တို့ကနောက်ထပ်ဘာတွေလုပ်လို့ရလဲပေါ့နော်ဒီနေရာမှာလုပ်လို့ရတဲ့အရာတွေကတော့အများကြီးရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့သိထားတဲ့နည်းလမ်းတွေထေပြောမှဆိုရင်ကာလာဆိုတာဆိုဒီနေရာမှာအဝါရောင်ကာလာဒီဘက်မှာဆိုရင်တော့ဘာကာလာလဲအဝါရောင်သူကကာလာပြောင်းလဲမှုမရှိတော့ဘူးเนาะအဲ့ခါကျရင်ကျွန်တော်တို့ကဒီကောင်လေး select မှတ်လိုက်တယ်ဒီနေရာမှာကာလာလေးတွေထပ်ပြောင်းခြင်းလဲဆိုရင်ရောဘယ်လိုပြောင်းလို့ရလဲပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီမှာဆိုရင်ကာလာဘန်းဆိုင်ရာဒီဘက်ကဟာကိုကျွန်တော်တို့ကပြန်ဖြတ်လို့ရတယ်ပေါ့နော်ဒါကာလာကိုတော့မယ်ဒီကောင်ကိုdelete လုပ်မယ် delete လုပ်လိုက်မယ်နော်ပြီးရင်ကျွန်တော်ကနေပြီးတော့ဒီ range selector 1မှာ fade color ရှိတယ် animator 2ဒီနေရာမှာပေါ့နော်သူကvalue fade color ထည့်ထားတာရှိတယ်ပြီးရင်ဒီဘက်မှာဆိုရင်ဒီ animator 2ကို delete လုပ်လိုက်နော် delete လုပ်လိုက်တဲ့အခါမှာသူကဒီ one color ကျွန်တော်ပထမယူထားတဲ့အနီရောင် color ကိုပဲသူကအလုပ်လုပ်ပေးနေမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီအနီရောင်ကြီးပဲကျွန်တော်တို့ထားလို့ရတယ်ကျန်တဲ့ color တွေကပြောင်းလို့ရလားဆိုတော့ဒီ fade color ကို select မှတ်မယ်အဖြူရောင်ရွေးလို့ရတာပေါ့နော်ကြပြီးရင်ကျွန်တော်တို့ကနေပြီးတော့အနီရောင်ကနေပြီးတော့သူကအဖြူရောင် automatic ပြောင်းသွားတဲ့ပုံစံမျိုးကိုကျွန်တော်ကလုပ်ပေးလိုက်တာဖြစ်ပါတယ်ကြပြီးရင်ဒီနေရာမှာဒီလိုပုံစံမျိုးပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာလေးမှာတစ်ချက်ရှာမယ်ပြီးတော့ပြန်ပြီးတော့အနီရောင်လေးကိုပြန်ထားမယ်ပေါ့နော်အလေးမှာအဖြူရောင်လေးထားခဲ့ပြီးတော့ကျွန်တော်ဒီအဆုံးမှာပြန်ပြီးတော့အနီရောင်လေးတင်လိုက်တာပေါ့နော် play ကြည့်ပါမယ် play ကြည့်တဲ့အခါမှာဒီ50လောက်ကိုရောက်တဲ့အခါမှာသူကအဖြူရောင်ဖြစ်သွားပြီးတော့ပြန်ပြီးတော့ဒီဘက်ကို 100% ထွက်တဲ့အခါမှာပြန်ပြီးတော့အနီရောင်လေးကိုကျွန်တော်တို့ဖန်တီးလိုက်တာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်ကနေပြီးတော့ဒီ animation နဲ့ပတ်သက်ပြီးတော့ပေါ့နော်နားလည်မယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ကဲဒါဆိုရင်တော့Adobe After Effects မှာ animation လေးတွေဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးကိုကျွန်တော်ဒီနေရာမှာအခြေခံအနေနဲ့ရှင်းပြပေးသွားတာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီသင်ခန်းစာဟာဒီလောက်နဲ့ပဲရပ်ပါမယ်ဒီသင်ခန်းစာကိုကြားညက်သက်လိမ့်မယ်လို့လည်းယူဆပါတယ်ဒီသင်ခန်းစာက Adobe After Effects လေ့လာနေတဲ့ကျောင်းသူကျောင်းသားတွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်တခြားသောသင်ခန်းရှင်တွေအတွက်မျှဝေပေးပါအောင်လို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ